CapCut နည်းပညာနဲ့ပြသပေးမှာမလို့ဖုန်းထဲမှာ CapCut app တော့ထည့်သွင်းထားပါမယ် Android ဖုန်းများအတွက်ဆို Google Play Store နဲ့ iPhone app များအတွက်ဆိုရင် Apple Store ကနေပြီးတော့အလွယ်တကူမှတ် download နိုင်ပါတယ်ဖုန်းထဲကနေပြီးတော့ CapCut app ထဲကိုဝင်လိုက်ပါမယ်ပွင့်လာပြီဆိုရင်တော့ new project ထဲကိုထပ်မံပြီးဝင်လိုက်ကြအောင်ပါပြီးရင်ဒီမှာ video ထဲကနေပြီးတော့ကျွန်တော်တို့မှာအသုံးပြုခြင်းနဲ့เนาะကနေတဲ့ပုံလေးတစ်ပုံကိုရွေးပြီးတော့ add လုပ်ပြီးတော့ timeline တွေကိုထည့်သွင်းလိုက်ပါမယ်အဲ့တော့ဒီဗီဒီယိုကလစ်ရဲ့ထိတ်ဆလေးမှာမလိုချင်တဲ့ပုံနေတဲ့အပိုင်းလေးကိုဖျက်ချင်ပါတယ်ဒါကြောင့်မလို့ဒီ clip လေးကိုထောက်လိုက်မယ်ထောက်ပြီးလို့ရှင် indicator နဲ့ကျွန်တော်တို့ဖျက်ချင်တဲ့အပိုင်းကိုရွေးပြီးထောက်မယ်ပြီးရင်အောက်က split နှိပ်ပြီးတော့ delete နှိပ်ပြီးတော့ဖျက်လိုက်ပါမယ်ပြီးရင် over လေးနှိပ်မယ်ပြီးရင် add over လေးနှိပ်ပြီးတော့ကျွန်တော်တို့ဒီပုံထဲမှာ effect ကိုဟာလာကျွန်တော်တို့ mixer ကွင်းလေးကိုဖြစ်ဆွဲချင်တဲ့အတွက်အဲ mixer ကွင်းတစ်ခုကိုရွေးပြီးတော့ထည့်ပေးလိုက်ပါမယ်ဒါအကျိုးတင်ပြီးကျွန်တော်တောင်းထားပြီးသားပါဒါကို description မှာပေးထားပါမယ် overlay လုပ်ပြီးတော့ထည့်သွင်းထားတဲ့မီတော့ကိုလိုအပ်တယ်လို့ချိန်ညှိနိုင်ပါတယ်ချက်နိုင်ပါတယ်ချုပ်နိုင်ပါတယ်နေရာကိုရွှေ့ပြီးတော့လိုအပ်တယ်လို့နေရာချထားပေးနိုင်ပါတယ်အဲ့ဒါကတော့ကိုယ့်ရဲ့ပုံအနေထားရလိုအပ်တယ်လို့ချိန်ညှိပေးနိုင်ပါတယ်ပြီးရင်တော့အောက်ဘားတန်းက splice ကိုနှိပ်ပေးလိုက်ပါအဲ့လိုနှိပ်ပေးပြီးတော့ပေါ်လာတဲ့တဲက effect ကကျွန်တော် lighten ကိုရွေးပေးလိုက်ရပါမယ်ပြီးရင်အမှန်ချစ်ချစ်လိုက်ပါဒါဆိုရင်ကျွန်တော် effect ရဲ့ background အမဲရောင်တွေပျောက်သွားပြီးတော့မီတော့ဟာတသားတည်းပေါ်လာပါလိမ့်မယ်ပြီးရင် overlay ထပ်နှိပ်မယ်ပြီးရင် add overlay နှိပ်ပြီးတော့ဒီမှာ add လုပ်ပြီးတော့နောက် effect တစ်ခုကိုထပ်ထည့်လိုက်ပါမယ်ဒုတိယ mixer ကွင်းကို add လုပ်ပြီးတော့ timeline နဲ့ပို့လိုက်ပါမယ်ဒီကထပ်ထည့်လိုက်တဲ့ mixer ကွင်းကိုလည်းပဲချဲ့မယ်နေရာချပေးမယ်အဲ့တော့သူ့ကိုတော့အကောင်းဆုံးနေရာဖြစ်အောင်ဒီကနေတဲ့အမျိုးသမီးရဲ့ခါးလည်နေရာကိုချိန်ပြီးတော့ထားပေးလိုက်မယ်ပြီးရင်နည်းနည်းလေးချက်ထားပေးလိုက်ပါမယ်ပြီးလို့ရှိရင် splice ကိုနှိပ်လိုက်ပြီဆိုရင်နောက်ခံအမဲပျောက်သွားပြီးတော့ရင်ဗီဒီယိုနဲ့တသားတည်းမြင်ရမှာဖြစ်ပါတယ်ခါနောက်ထပ်တစ်ခု mixer ကွင်းထည့်ဖို့အတွက်ကို add over လေးကိုနှိပ်ပါမယ်ပြီးရင်ဗီဒီယိုတွေကနေပြီးတော့မိမိကြိုတင် down ထားတဲ့ mixer ကွင်းတစ်ခုကိုထည့်မယ်ပြီး add နှိပ်လိုက်ပါမယ်ဒါဆိုရင် timeline တွေကို mixer ကွင်းတစ်ခုနောက်ထပ်ရောက်လာပါပြီသူ့ကိုလည်းပဲကျွန်တော်တို့ကနေရာချဖို့အတွက်သူ့ကို down လိုက်ပုံစံလေးရွှေ့မယ်ပြီးရင်ချက်လိုက်ပါမယ်အဲ့လိုချက်ကားပြီးတော့ရင်လိုချင်တဲ့အနေထားဖြစ်လောက်ပြီဆိုရင်တော့ splice ကိုနှိပ်မယ်ပြီးရင် lighten ကိုနှိပ်ပြီးတော့ရွေးပေးလိုက်ရင်ဗီဒီယိုမှာတသားတဲ့အခုလိုမြင်ရမှာဖြစ်ပါတယ်တခါဒီထည့်ထားတဲ့တတိယမီးဆက်ကွင်းဟာနည်းနည်းတူနေတဲ့အတွက်သူ့ကို select လုပ်ပြီးတော့အောက်က copy ကိုနှစ်ချက်နှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော် copy နှစ်ခုပွားပြီးသားဖြစ်သွားပါပြီအဲ့တော့သူ့ကို copy နှစ်ခုအဲ့တော့1 2 3ပေါ့နော်ကျွန်တော်မှာ3ခုကိုဒီမှာအလိုက်တင်လေးထည့်ပါမယ်အဲ့တော့တချို့နေရာလိုအပ်တဲ့အဖြတ်အတောက်လေးတွေလုပ်ပြီးတော့ပေါ့နော် effect မှာပို့ပြီးတော့ဗောလေတိုးလေးပေါ်ကျင်တဲ့နေရာလေးအတွက်ကိုကျွန်တော်အဖြတ်အတောက်လုပ်ပြီးတော့အရင်ဒီမှာစီစဉ်ပြီးတော့ထည့်ထားလိုက်ပါမယ်တခါဒီမူရင်းဗီဒီယိုဖိုင်ကိုလည်းပဲအလင်းအမောင်ကာလာတွေချိန်ညှိကျင်နေတယ်ဆိုရင်တော့အောက်က adjust တဲ့ဝင်လိုက်ရပါမယ်ဒီမှာကျွန်တော်တို့ brightness to contrast to saturation exposure ပေါ့နော်စသဖြင့် sharpness မိမိနှစ်သက်ရာများကိုလိုသလိုချိန်ညှိထားပေးနိုင်ပါတယ်ဒါဆိုရင်ဗီဒီယိုကပုံမူပြီးတော့ကာလာဆိုပြီးစွာနဲ့အလင်းအမောင်လှလှပပနဲ့
တွေ့မြင်နိုင်မှာဖြစ်ပါတယ်ချိန်ကြီးပြီးပြီဆိုရင်တော့အမှန်ချစ်နေအောင်နှိပ်ပေးရပါမယ်အခါဒီချိန်ပြီးသားဗီဒီယိုဖိုင်လေးကိုတစ်ချက်ဖွင့်ကြည့်လိုက်ရအောင်ဗျာဒီခုလိုဖွင့်ကြည့်လိုက်တော့မှပိုနေတဲ့မီးဆက်ကွင်းအပိုင်းလေးတွေကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်အဲ့ဒီပိုနေတဲ့အပိုင်းလေးတွေကိုထပ်မှန်ပြီးတော့ဖြတ်တောက်ပေးဖို့လိုအပ်မှာဖြစ်ပါတယ်ဒါကြောင့်မလို့ဗီဒီယိုရဲ့အဆုံးပိုင်းလေးကိုတစ်ချက်ကျွန်တော်တို့တွန်းပို့ပြီးကြည့်လိုက်ပါမယ်အဲ့တော့အဲ့ဒီမှာပိုနေတဲ့အပိုင်းလေးကိုကျွန်တော်တို့ select လုပ်ပါမယ်အဲ့ပိုနေတဲ့ဗီဒီယို clip ကလေးကို select လုပ်မယ်လုပ်ပြီးရင်ကျွန်တော် split နိုင်မယ် delete နိုင်မယ်အဲ့လိုဖြတ်တောက်ပြက်လိုက်ပါဒီလိုဆိုရင်တော့ပြည့်စုံသွားပြီဖြစ်တဲ့အတွက် export လုပ်ဖို့ဒီများနေရာကိုနှိပ်ပေးလိုက်ရပါမယ်ဒါဆိုရင်ဗီဒီယိုကို export လုပ်ပါပြီเนาะအဲ့တော့ဗီဒီယိုထုတ်ပေးနေပါပြီပြီးရင်ကျွန်တော်တို့ done ဆိုတဲ့နေရာနှိပ်ပြီးတော့ဖုန်းထဲမှာတင်ထားလို့ရပါပြီဒါဆိုရင်ကျွန်တော်ရဲ့ဒီလုပ်ငန်းစဉ်ကပြီးစီးလို့သွားပါပြီဟုတ်ကဲ့ပါ CapCut နည်းပညာနဲ့မီးဆက်ကွင်းနဲ့ကနေတဲ့မင်းသမီးအကလေးကိုဖန်တီးလို့ပြီးသွားပါပြီဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်ဗီဒီယိုလေးကိုနှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးတော့အားပေးခဲ့ကြပါဦးအဲ့တော့ Kantkaw knowledge sharing channel ကိုလည်းပဲ subscribe လုပ်ရသေးတဲ့မိတ်ဆွေများကလည်း channel ကို subscribe လုပ်ပြီးအားပေးခဲ့ကြပါနောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့အားလုံးကိုနှုတ်ဆက်ခဲ့ပါတယ် bye bye